ဟုတ်ကဲ့ခင်ဗျအခုပေါ့လေရန်ကုန်မြို့မှာလည်းဒီတည်ဆုံသူအရေးအတွက်ကတဖြည်းဖြည်းနဲ့တက်လာနေတယ်ဆိုတဲ့သတင်းတွေထွက်နေတယ်လေ။နှာရေးကူညီမှုအသင်းတွေအနေနဲ့ပေါ့လေဘယ်လိုများတွေ့မြင်ရပါလဲခင်ဗျ။ပြောရရင်တော့အရင်နေ့တွေကိုပို့ပြီးတော့ break နည်းနည်းများလာတယ်လို့ကျွန်တော်တို့ယူဆပါတယ်ဗျ။ကျွန်တော်အခုလက်ရှိယုံတီနေရာမှာကအင်ဂျီဝင်းကျင်တစ်ထောင်လောက်ရှိတယ်ဗျ။ရက်ကွက်ကလေ။အခုယုံဝင်းကျင်နားမှာကိုစုံသွားသူ9ဦးရှိသွားပါဗျ။ဒါပြီးတော့မနေ့ကလည်းကျွန်တော်တို့အကျွေးကြံကအလောင်းက6လောင်းရှိတယ်ဗျ။ဒါပေမဲ့ဒီနေ့မှာကကျွန်တော်အောက်ဆီဂျင်ပေးနေတဲ့လက်ရှိနေထားအတိုင်းကိုအောက်ဆီဂျင်ကျပြီးတော့ရုတ်တရက်ကြီးဆုံးနေတာတွေကအခုနေကင်းမှာပဲနောက်ထပ်4လောင်းလောက်ထပ်တက်လာတယ်ဆိုတော့ဒီကနေ့ရက်ဒီတက်ကိုနည်းနည်းလေးတင်နှုံးမြင့်လာတယ်လို့ကျွန်တော်ယူဆပါတယ်ဗျ။ရန်ကုန်မြို့ကမိသင်းကျိုဆက်တွေမှာရောသူအခြေအနေကဘယ်လိုလဲမသိခင်ဗျာအရင်ရက်တည်းကတော့ဟိုတန်းစီနေတဲ့ပုံတွေလည်းတွေ့ရတယ်လေဒီနေ့အခြေအနေလေးနည်းနည်းပြောပြပေးပါဦးခင်ဗျာအဆိုးဆုံးကတော့ဟိုကဖြစ်သွားတာပေါ့ကျွန်တော်တို့ဒီဒဂုံမြို့တည်တည်ရှိတဲ့ကြည်စုတုတ်တာအဆိုးဆုံးဖြစ်သွားတယ်ဗျကျွန်တော်တို့ကြည်စုတုတ်တာဖူနှစ်ဖူပဲရှိရဗျတဖူက3ပေါက်ရှိမယ်နောက်တဖူက2ပေါက်ပဲရှိမယ်ဗျအော်ရေဝေးတုတ်တန်ကြတော့ဖူကအားလုံးပေါင်း6ဖူတော့ရှိတယ်နောက်အပေါက်တွေလည်းများတယ်ဗျဒီဝေးကလက်ရှိတောင်ယူထားတဲ့မြို့နယ်ကိုကြည်စုတုတ်တန်တော့ကိုခွဲလိုက်တဲ့အခါကျတော့ကျွန်တော်ကြည်စုတုတ်တန်မှာကပို့ပြီးအလောင်းနေပို့ပြီးတော့ပထမနေ့ရေဝေးမှာထပ်တလို့မျိုးကြည်စုမှာလာထပ်သွားပါပြီ။ဒီအခုကျွန်တော်ကြားနေတာကားတွေနဲ့ကားတွေကိုတန်းစီပြီးအလောင်းတွေတန်းမစီရဲနဲ့ကားတွေတန်းစီဝင်ခိုင်းနေဆိုတော့ကြားတယ်။အဲ့ဒါဟုတ်သလားခင်ဗျ။တန်းစီပြီးဝင်ရတယ်ဆိုတာတစ်ခါကျရင်3လောင်းအဲ့3လောင်းတစ်ခါထည့်ပြီးွားရင်လေကျွန်တော်တို့မင်းနဲ့ဆယ်လောက်ဆောင်ရတယ်ပြီးတော့မှနောက်ထပ်အလောင်းထည့်ရတာဖြစ်တယ်အဲ့ကားကြီးကဟိုဘက်ကောဒီဘက်ကောအကုန်လုံးတန်းစီထားရတယ်ဗျကားတန်းစီထားတာတန်းတန်းကိုအစီး40နဲ့50ကျားရှိရဗျဟောဟုတ်ကဲ့အဲ့ဒါဒီနေ့အခြေအနေဆိုလို့ရှိရင်ပေါ့လေရန်ကုန်မြို့မှာလာပြီးမင်းသိန်းကြော်ရတာဘယ်လောက်လောက်များရှိကြလဲမသိခင်ဗျဒီနေ့အခြေအနေကတော့အခုညနေကြီးဆိုရင်ကြည်စုတုတ်တန်တခုထဲမှာရင်ကို150ကျော်လောက်ဖြစ်နေတော့ပြီဗျဟုတ်ကဲ့ကျွန်တော်တို့လုံးတိုင်းသာဆိုရင်ကျွန်တော်တို့အတင်းအချင်းချင်းဒီလိုပဲလမ်းဆက်ကြပြောကြရင်းနဲ့ရေဝေးရဲ့ကြည်စုရဲ့ထိမ့်မင်ပေါ့ကျွန်တော်တို့ကတော့ဒီသုံးဖိုသုံးမှုပဲအဓိကဟိုကူးလူးဆက်ဆံနေကြတာဆိုတော့လေအဲ့ဖိုသုံးမှုမှာပဲကျွန်တော်တို့ကဒီနေ့တိုက်ရီးသိန်းဂျူတာပေါ့တန်လျာတွေနဲ့တိုက်ရီးသိန်းဂျူတာအနည်းဆုံး600နဲ့800ကျားကိုရောက်နေလိမ့်မယ်ကြာအခုလိုမျိုးများတာဒီနေ့နဲ့ဆိုရင်ဘုံရက်လောက်ဖြစ်သွားပြီကမနေ့ကနေစပြီးဒီနေ့ပေါ့မနေ့ရဲ့ဒီနေ့ကတော်တော်လေးကိုဟိုဘယ်လိုကောင်းလဲပုံခံနေပေါ့အဲမီးကြီးကိုဆက်ဒီဘက်ကဖူနံပါတ်1ဖူရဲမှာဆိုညကကျွန်တော်တိုက်ရလမ်းတစ်ခုလွှင့်လိုက်တယ်ကြဖူရဲမှာဟိုဟိုမထည့်ရသေးရဲနဲ့တိုက်ကန်ရှင်ကြီးထားထားတော့လို့ပုံထားတဲ့အလောင်းကြီးကကျွန်တော်တည့်ရလောက်ရှိနေပြီကလောင်းပုံကြီးကနောက်တစ်ခုကကျွန်တော်တို့အလောင်းကြီးကဟိုခေါင်းနေနဲ့ထည့်ထားတာမတွေ့ရဘူးခင်ဗျဘယ်လိုအခြေအနေကြောင့်လဲမသိခင်ဗျနံပါတ်1ချက်ရေဝင်းမှာအကောင်းဝယ်စရာမရှိတော့ဘူး။ဓမ္မနည်းချက်ကကျွန်တော်တို့အခုကတ်တွေမှာဆိုပုံစံမျိုးစုံကိုတွေ့ရနိုင်တယ်ဗျ။ကတ်တွေကအရင်တုန်းကကျွန်တော်တို့ plastic အပြာလေးတွေ၊နီလေးတွေနဲ့ဆိုတာကဒီတုံတန်ကစိုင်နေရနေရောင်းတဲ့ကတ်တွေလို့ခေါ်တယ်ဗျ။အခုကအဲ့ကတ်တွေကအရင်တုန်းက4000နဲ့ဝယ်ရတယ်။အခု1300တော့မှဝယ်လို့မရဘူးဗျ။အဲ့တော့ဝယ်လို့မရတဲ့ခါကျတော့ကျွန်တော်တို့အပင်းတွေကကိုယ့်အစီအစဉ်နဲ့ကိုအထက်သားလို့ဘာလို့ပုံစံမျိုးစုံနဲ့ရိုက်ပြီးတော့ကတ်ဒီပေါ်မှာပဲအလောင်းကြီးကိုတင်ထားရတဲ့အဆင့်ရောက်သွားပါပြီ။ဆိုတော့နောက်တစ်ခုကတော့အဲ့မှာဒီအကူအညီပေးနေတဲ့လူတွေပေါ့လေ။နာရေးကူညီမှုအသင်းတွေကလူတွေကတော့ PPE ဝတ်စုံတွေပဲဝတ်ထားတာတွေ့ရတယ်။တချို့ကမဝတ်ထားဘူးနှာခေါင်းစည်းတော့စီးထားတယ်။ဒီတိုင်းပဲလက်တွေပဲမလက်အိတ်တွေပဲလက်မပါတာမတွေ့ရဘူးခင်ဗျ။ဆိုတော့အဲ့ဒီအခြေအနေနဲ့ပတ်သက်လို့နည်းနည်းပြောပြပါဦးခင်ဗျ။အလောင်းတစ်လောင်းကိုကာယကံရှင်ကမလိုက်ပါနဲ့ဆိုလဲတချို့က2ယောက်လိုက်လာတယ်ဗျ။တချို့က3ယောက်လိုက်လာတယ်ဗျ။အဲ့တို့ကကျွန်တော်တို့လူအတင်းဖွဲ့တွေလူပြည်ကြီးတွေကပါတွေမပါဘူးဗျမပါဘဲနဲ့အလောင်း150ဆိုရင်လူကအဲ့ဒီမှာပဲ300 400လောက်ဖြစ်နေပြီဗျကာကန်ရှင်ကအဲ့300 400လောက်ကလည်းအငြိမ်မနေကြဘူးဗျဟိုလောင်းကြည့်လိုက်ဒီလောင်းကြည့်လိုက်ကျွန်တော်တို့လည်းတို့ရှင်းကြတာပဲတင်ရှင်းပြလို့မရဘူးဗျအဲ့တော့ဒီလောင်းတွေကကူးဆက်မှုတွေနဲ့လာတဲ့အလောင်းကတဝက်ကျော်လောက်ရှိတယ်လို့ခန်းစားရတယ်ဆိုရင်အဲ့လူတွေကလည်းကူးဆက်ပြီးတော့ကျွန်တော်တို့အရက်ထဲကိုပြန်ရောက်သွားမှာဗျကျောင်းသွားရင်အဲ့ဒီရက်ထဲမှာအဲ့ဒီလူကြီးကတင်ကူးဆက်မှုကပုံပြီးပြင်းထန်လာလိမ့်မယ်လို့ကျွန်တော်ကယူဆပါတယ်ဗျ။အဒီအတွက်ကြောင့်ကျွန်တော်တို့အခုတုတ်တန်နေမှာပုံနေတဲ့အလောင်းတွေကိုတနည်းနည်းနဲ့မြန်မြန်လေးဟိုတကြိုပြီးတော့ပေါ့တနည်းအားမှာစုပုံထားနိုင်တဲ့အနေအားလုပ်လို့ရှိရင်အဆင်ပြေမယ်ဆိုပြီးတော့ဒီနေ့အသင်းတွေအားလုံးကအဲ့လိုမျိုးဝိုင်းပြန်ပြုနေကြဗျ။ဟုတ်ကဲ့ခင်ဗျ။အခုလိုချင်းပြပြီးကျေးဇူးအများကြီးတင်ပါတယ်ခင်ဗျ။ကျေးဇူးပါဗျ။ကျေးဇူးပါဗျ။